Vasio, nu am nevoie de zona, dar am bine trei negoți în sapi de mai apăre. Trei ne aro, trei asma eu pui ma, n-a bătă lungă să îmi mete iete ne apune de trei. Mai ngoma, coli gare zi te mai apie, care parare turut mi la tu te sune trei. Dar ne-au ce eu pui ca le sa ce eu am, eu apie turut cu cunii pi tra salut de trei. Chào mẹ nhiều nè má, bà má chị, tao nhớ tao xả tiền này xem bùi trên bàn kilo thế đấy. Tiếc rồi vừa phơi má, lần bắt đầu lúng xoay mình tiền gì tiền này phun lên thế đấy, vừa khụt tiền sắp bị thua mà bị phá đấy. Tao tâm rồi tâm hà cháu xí đấy ta, là xem nhiều bùi chơi sai. Tiếc rồi vừa phơi cả, zoom application tiền trang mu này, chơi vào đi mà zoom là tuyệt, lần bắt đầu lúng xoay mình tiền gì tiền này phun lên này nghe cháu tiếc vào đấy. Tiền trang bút cháu bị đấy bắt đầu rồi má, mà đang tiền chơi. Atuin cu piau in sanya tia mea ta mune, nangea daga ubre de go tia cea pi, lana kaya puere, ta api du lu apo, chupa kere, lucu ye chupa mure go, lungere a te si se ya, iyo ta cea, tia sua ye pui ma, tina ta we si tu tu ta tia ware, tina tu tina ta na se upa we da yau ke pi, manto, nam kam, muse, kukai, ta ya ne, nam sa mune ga, ta joa lungere pi cea ware, tina ta yau pi mea baga, ta anti da rui ma, มาแดนติญจีเนี่ยเตรียมเนี่ยตามหมู่ชอบคุยโรงงานတွေကိုစတင်လုံဆောင်သွားมาဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်အာဏာသိမ်မှုဖြစ်ပြီးအဖွဲ့ဝင်အချို့ဖမ်းဆီးခံရပြီးနောက်တရားစွာယူဟာလုံခြုံတဲ့တနေရာမှာတင်းရှောင်နေထိုင်ရပြီးတင်းနာအချို့ကိုအွန်လိုင်းစနစ်နဲ့တအားလူငယ်တွေကိုစွန့်ရင်မြစ်တင်ရေလုပ်ငန်းတွေဆောင်ရွက်ပေးလျက်ရှိပါတယ်ဆက်လက်ပြီးမိုင်းငုံမှာကုန်တင်ကားစီးသိမ်းမှောက်ပြီးကားထ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲဖ
င်းထံရရှိခဲ့မှုကြောင့်စေယောတခုမှာစူပေါင်းစေကူတခဲ့ကြစဉ်ဇွန်လ17ရက်နေ့နနက်7နာရီအချိန်မှာပဲလွေဤနှင်းကတည်ဆုံသွားခဲ့ရပါတယ်မြို့တစ်ကျေးရွာမှာရခင်ကလည်းမင်္ဂလာဆောင်ခါနီးဇွန်တွဲတွဲကတိုက်မှုဖြစ်ပြီးတည်ဆုံခဲ့တဲ့ဖြစ်စဉ်ရှိခဲ့မှုကြောင့်ကျေးရွာခံတွေကတဆင့်သိရပါတယ်တိုင်းနယ်အချို့ရေဖွဲမှာလွယ်စာကြီးရွာမှာဝက်ပြူတူကိုကူညီပြီးတရားဆက်လုပ်တဲ့တရင်ကိုထမှန်တင်ဆက်ပေးသွားမှာဖြစ်ပါတယ်။တားသမလို့တမဟာနေစီဒေတာမိုကိုမျိုးနဲ့လွယ်စာအုပ်စုလွယ်စာကြီးရွာမှာ PSLF DNL တိုင်းနယ်အချို့ရေဖွဲကကြီးရွာ6ရွာရှိဒေသခံမိဘပြည်သူတွေကိုကူညီပြီးတရားတဆင်ဆက်လုပ်ခဲ့ကြောင်းသိရပါတယ်။ဇွန်လ10ရက်ကနေ10ရက်နေ့အထိ3ရက်ခန့်ကြာဆက်လုပ်ခဲ့ရပြီးရခင်တရားကမိုးတဲထံမှုနဲ့ရေကြီးမှုတွေကြောင့်ချောင်းရီတဲ့တရားပြိုကျမျိုးပါသွားခဲ့ကြောင်းသိရပါတယ်။တရားမှာအရှိ20ပြီအကျယ်3ပြီကျော်ရှိတယ်လို့သိရပြီးလွယ်စာကြေးရွာမှာရွှေညောင်ပင်ကြေးရွာဘက်စီချိတ်ဆက်သွားလာတဲ့လမ်းမပေါ်တည်ရှိပါတယ်။စုစုပေါင်းကြေးရွာ6ရွာကဒေသခံပြည်သူတွေအုံပြုနေတဲ့လမ်းတရားဖြစ်ပါတယ်။နောက်ဆုံးတစ်ပုတ်အနေနဲ့ကြောင်မဲမြို့နယ်မှာပထမအကြိမ်တောင်ရုံးသုံးစာတည်နှံစစ်ပွဲကျင်းပပြုလုပ်တဲ့တရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တောင်သမလို့တမဟာနေစီဒေသကြောင်မဲမြို့နယ်တနေရမှာတောင်ရုံးသုံးစာပြန်ပွားရေးကော်မတီရဲ့ဦးဆောင်မှုနဲ့မေလာကဖွင့်လှစ်ခဲ့တဲ့တောင်ရုံးသုံးစာတည်နှံကိုယခုဇွန်လ13ရက်နေ့မှာပထမဆုံးအကြိမ်ပိတ်ပွဲကျင်းပခဲ့ကြောင်းသိရပါတယ်။ပိတ်ပွဲခန်းနာကိုကျေးရွာကောင်းဆောင်တန်ဃာရုံလူငယ်ကောင်းဆောင်ကျေးရွာတော်ဝင်ရှိသူတောင်ရုံးသုံးစာပြန်ပွားရေးကော်မတီဝင်နဲ့ယမိယဖရီစုစုပေါင်း100နီးပါးတက်ရောက်လာခဲ့ပါတယ်။ပိတ်ပွဲမှာဆရာတော်တစ်ပါးကတည်နှံသူတည်နှံသားတွေကိုအမှားစကားမေးကြားခဲ့ပြီးနောက်ပြေဆိုပြီးမြောက်သူတွေကိုကွန်ပျူတာမတန်းလွာအတီတီပေးအပ်ချင်းမြင်ခဲ့ကြောင်းကော်ပိုရိတ်ဝင်လွေဆန်းဆန်းအထံသိရပါတယ်။တင်းနှန်းကာလာမှာတလကျော်ကြာမြင့်ပြီးတင်းနှန်းသူတင်းနှန်းသား40ဦးတက်ရောက်ခဲ့တဲ့အနက်6ပါးမှာကိုရင်တွေဖြစ်ကြောင်းသိရပါတယ်။ပြီးခဲ့တဲ့2022ခုနှစ်မေလမှာတာအယုံသုံးစာပြန်ပွားရေးကော်မတီကကြောင်မဲမြို့နယ်အတွင်းရှိကျေးရွာရှိရွာမှာတာအယုံသုံးစာတင်းနှန်းဖွင့်လှစ်နိုင်ခဲ့ပြီးကျေးရွာ2ရွာမှာတင်းနှန်းစင်ပွဲပြုလုပ်ခဲ့ပြီးဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားတဲ့တင်ရတော့ဒီလောက်ပါမယ်။ကြည့်ရှုနားဆင်ပေးကြတဲ့ web သူများအားလုံးကိုစိတ်နှဖျားစမ်းမရှုလန်းကြပါစေရှင်။ကျမလူလာညိုပါ